ကျွန်တော် Google Chrome browser ကိုဘယ်လို download ဆွဲရမလဲဆိုတာရှင်းပြပေးပါမယ်ကျွန်တော်ဒီမိမိ setting မှာရှိတဲ့ browser ပေါ့နော်ကျွန်တော်တို့ Opera browser ကိုဖွင့်လိုက်ပါပဲပြီးရင်ကျွန်တော် Google Chrome download ကိုကြည့်လိုက်ပေါ့နော်ဟုတ်ပြီပြီးရင်ကျွန်တော်ဒီမှာ Google Chrome download အပေါ်ဆုံးဟာလေးကိုကျွန်တော်တို့ click ပေးလိုက်မယ်ပြီးရင်ဒီမှာ Chrome ပေါ့နော် download Chrome ဆိုတာရှိအဲ့ဒါလေးကိုနှိပ်လိုက်ရပါတယ်နော်အဲ့ဒါလေးကိုနှိပ်လိုက်ပါသူ့ဟာသူကျွန်တော်တို့ download ဆွဲရလေးပြပါလိမ့်မယ်ဒီပုံစံလေးပြပါလိမ့်မယ်ဒါသူ့ရဲ့တည်နေရပေါ့နော်ဒါလေး download ဆိုရင်ဒီမှာသွားပြီးတော့ run ရမလဲဆိုရင် download နေရာကိုသွားရမယ်ဆိုတာလေးပြတာပါဟုတ်ပြီဒါမြန်တယ်နော်ပြီးသွားပြီအဲ့တော့ဒီ PC ကိုဖွင့်ပြီးတော့ download နေရာကိုသွားကြည့်ပါအဲ့ဒါမှကျွန်တော်တို့ကဆိုတော့ဆွဲထားတဲ့ဟာလေးကိုလိုက်ရှာပါနော် Chrome download လေးပေါ့နော်အဲ့ဒါလေးကိုလိုက်ရှာလိုက်ပါပြီးပြီကျွန်တော်တို့ click နဲ့ချက်နှိပ်ပြီး run လိုက်ပေါ့run ဆိုတာနှိပ်လိုက်ပါyes and no ရဲ့ပေါ်လာရင် yes ကိုနှိပ်ပေးလိုက်ပါဟုတ်ပြီနော်ဒါကတော့ Chrome browser မရှိတဲ့သူ Chrome browser မရှိတဲ့သူတွေဖြစ်ပါတယ်ဒါ download ဆွဲနေပြီပြီးရင်သူ့ဟာသူ install လေးတင်သွားလိုက်မယ်နော်ဒါလေးတော့စောင့်ပေးလိုက်ပါနော်တို့ browser ဆက်မှာတော့ browser တစ်ခုတော့ပါတယ်နော်ဒီ Google Chrome လည်းပါရင်ပါတယ် Mozilla Firefox လည်းပါရင်ပါမယ်နော် Charles Opera လည်းပါရင်ပါပေါ့ browser တွေဘယ် browser မဆိုပေါ့တစ်ခုပါလာရင်ကိုသုံးမဲ့ browser ကိုအဲ့ဒီပါလာတဲ့ browser ကိုဖွင့်ပြီးတော့နာမည်လေးတွေရိုက်ရှာပြီး download အလွယ်တကူဆွဲနိုင်ပါတယ်နော်နော်ဒီရှိတဲ့ Opera browser ကိုပဲအသုံးပြုပြီးတော့ download ဆွဲလိုက်တာဖြစ်ပါတယ်ဒါ installation တင်နေပါပြီဒီ browser တွေကတော့ဒါမျိုးရှိတာပေါ့နော်ကျွန်တော်သုံးတာတော့များတော့ပြင်တော့ဒီ Google Chrome ကိုသုံးတာများပါတယ်အခြား Mozilla Firefox နဲ့ကျွန်တော်တို့သုံးပြီးတော့ Facebook တွေကြည့်မယ်ဆိုရင်ဒါအဆင်ပြေပါတယ်အတူတူပါပဲเนาะအထဲမှာကြည့်ပုံကြည့်နေတွေကတော့ဒါဆိုကျွန်တော်တို့ရသွားပြီပေါ့เนาะဒီ Google Chrome လေးရလာပြီဒီမှာဒါလေးပေါ့เนาะအဲ့တော့ဒါလေးကိုဖွင့်ကြည့်လိုက်မယ်စသဖြင့်ဖွင့်တဲ့အခါမှာတော့နည်းနည်းကြာလိမ့်မယ်ပေါ့เนาะသူအခုမှစပြီး install တင်တာဖြစ်တဲ့အတွက်ကြောင့်မို့ဟုတ်ပြီဒါကျွန်တော်တို့ငကို Facebook တွေပါဝင်ထားတဲ့အတွက်ကြောင့်ဒီမှာ Facebook shortcut အနေနဲ့ဒီမှာပေါ်နေရနော် YouTube တို့ပါလို့ဒါလေးနှိပ်လိုက်ရင်ကျွန်တော်ရဲ့ Facebook account ကိုလွယ်တကူဝင်လို့ရပါတယ်တကယ်လို့ဒီနေရာမှာကိုယ်ကစသုံးတဲ့အခါမှာဆို Facebook လို့ရေးရှာလိုက်ပေါ့ရှာလိုက်တဲ့အခါမှာသူ Facebook ရဲ့ login ပုံစံတွေပါထွက်လာလိမ့်မယ်ထွက်လာပြီးတဲ့အခါမှာကိုယ့်ရဲ့ account Facebook ရဲ့ username ရဲ့ password ရဲ့ထည့်ပြီးတော့ဒါဝင်လို့ရပါတယ် Okay အားလုံးအဆင်ပြေပါစေ